ก็ได้ครับพี่เดี๋ยวเราเล่นกันแล้วเดี๋ยวจะไปครับว่าชื่อใส่เลยครับตอนนี้เราไปเลยเอาปริตกะก็เลยโหมามาส่งตัวเลยสวยครับไม่เจนน่ะปูดิไอ้ไม่เจนน่ะนี่แหละเฉยมามาดีโลไอเดียเลดคู่ยะไปแล้วย้ายขึ้นมั้ยสุบิแล้วผิดเลยดิบล็อกเลยดิคันเนี่ยบล็อกเลยอยู่ท่าได้ด้วยเอ่อย้ายกูเป็นไปได้โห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 อองตีรีย่อดิโลชิงไรเดอร์แมนเมมบอมอ่ะเจซุติมมาดิครับ ကျွန်တော်ကအိမ်တောင်ရဲ့အကြီးကျယ်ဖန်ဖြစ်သွားတာပေါ့ပြောရမယ်ဆိုရင်အဲပြလာတော့ကျွန်တော်အမျိုးသမီးတွေတစ်ခါမှတော့မကြည့်ဘူးတစ်ခါသူကပြလိုက်တော့ကျွန်တော်ကအဲ့ဒါကိုကြည့်မိသွားတော့ကျွန်တော်ကအရန်ဟိုမိုတီဗေးဖြစ်သွားတယ်အရန်လည်းအက်ဒစ်တစ်လည်းဖြစ်သွားတယ်ကျွန်တော်အိုင်ဒီယာပြန်နေစပေါ်လဲဆိုတော့အိမ်တောင်အပိုင်းနံပါတ်7တောင်းကနေစပြီးတော့အမဟိုဆုံးသွားတဲ့အခါမှာဟိုက
mai lo tin mi wa da bo no ai thong lo chana di shooting ko yai phit chin phit da bo ho okay ba ai bo ha ta tabor lo le phit twa de chana wa le chana wa long wa tu ye die hard fan ni phit ni da bo ai lo myo ai ta mu le yai phit twa le pa de ama ne ku ye chu sa a thong mu le ni ko rue le tui tui lai ya da bo no tru le jesus mya yi tin ma de chana lo dan kwe le cha ho chana ko shit le ma ma kwa chin lo wa kwa chin le ai ka ma ni da sa da te le ma ผมก็ไม่คิดว่ามันจะมาหรอจะต้องจริงจะต้องสงสารจะต้องอะไรเนี่ยดีมาดอกเตอร์ดอกเมียดีวีโกจีนะอย่ามาป่ะอ๋อเฟรเดอริกอ่ะจ้ะเราอ่ะอะไรอยู่ว่าสงสารเลยอ่ะมาปี้ตัวเลยสรเอาตัวไม่ชินแน่หน่อยนี่ไอ้เรเวนจ์ก็รู้จ้ะเนาะถูกต้อง အမပြန်ပေါ်လာတာလေးကိုမြင်စေချင်တဲ့ခါကျတော့ဒီဟိုဟိုကော်တွန်ကအဲ့ပိုင်ရှင်အမဒီကိုကျော်မျိုးလေးရတယ်အဲအမတို့ဒီလိုဆက်တယ်တဲ့အတွက်ကြောင့်အမတို့လည်းဝမ်းသာရရိုက်ဖြစ်တာပေါ့နောက်ကိုပြိတ္တတွေကိုလည်းကိုပြန်တွေးရတာပေါ့အဲအခိုက်အတန့်လေးမှာဒီကြောင်ညာလေးကြည့်ပြီးတော့တော်များတွေကြီးစားဟိုဂျင်းနဲ့စီမဲ့ဟာလေဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့အရှင် generation of super glue piao la de paw ma chana lo dia o sign no acrylic acrylic resin ne lout tha ro di product ga a yan o premium le phit de kaung le kaung ne ta kha de ho tot tot khain khain ma ma le phit de second mind twin ma chana lo kat lo le ya de lo ta kha taw taw din ne le phit de porcelain le tong lo ya de di chana lo di fiber plastic di le tong lo ya de pi lo rubber products di le tong lo ya de paw no now phana sa yong ni so a mya so chana lo sia a pi ja de customer ji yi shi de ไอ้တော့ဟိုဟာဒါပေမဲ့ပြောရမယ်ဆိုရင်သူ့မှာအားနည်းချက်တွေလည်းရှိရယ်သူကတော့ waterproof တော့မဖြစ်ဘူးပေါ့နော်အားကုန်သိကျွမ်းအရှင်
ตัวเนี่ยอ่ะมาตาฤทธิ์ตะมี้เลยဆိုလို့ရှင်ပစ္စည်းကလေးပစ္စည်းတချို့ဟာတွေအရုပ်တွေလေဟာတက်လို့ရှင်ကိုရီးယားဒီစူပါဂရုပ်ကိုနေကဲပြီးတော့သူတို့ပြန်ပြီးတော့မိန်လေးလေးပြန်လို့တာပေါ့เนาะမဟုတ်ဘူးတော့မဟုတ်ဘူးတက်တက်ကိုမကြိုက်ဘူးပေါ့เนาะဒါပေမဲ့အဟောင်းလေးကိုလည်းမိန်လေးလောက်ပြီးတော့ပေါ့เนาะချွေတာလို့ရပါတယ်လို့ဟုတ်တယ်ဟုတ်တယ်ညာတော့ပြန်ကျွန်တော်ဖတ်နှက်တွေခ
ตัวเซ็นเดียวเนาะพี่ออดีไลน์มอไฟล์ตัวก็เลยดีพนันไส้ยงจีเนี่ยสาเนาะเนาะส่วนละตมะฤทธิ์ที่ต้องဝင်เนี่ยสรุปเซ็นเดียวเนาะพี่ออดีซีควอนติตี้ออกควอลิตี้ออหันรบสันอามาแค่เนาะตัวปีโลชิงแกรนบายปาตะละอเปบาครับเอออะไรหาเลยอ่ะโหโปรดักต์ตัวเซ็นชั้นตาเสียตรงซวยตัวเซ็นชั้นตาเสียเนาะเซ็นลงเลยอ่ะเต้นเนาะเต้นเนาะครับเซ็นเดียวตัวจะๆทาเลยโหแอนตี้ออกซิแดนต์ဖြစ်ပြီးတော့ แค่ตัวละแค่ตัวอะไรไปไม่ผิดหรอกอะไรอะไรโหบ่ห่อจังเราเยเกตติดตาเปลี่ยนแท้อ่ะเอาละลงเอาเคจะจ้าก่อดิสุรุษิงครับเราลงมองก็ต้องไว้ในเนี่ยเนี่ยอายที่พนักไส้ยงนูที่พอสลีนนู ကျွေးပြားနေရာမှာတို့ကိုယ်ရဲ့လက်သမားဆရာတွေဒီဖာနီချာပရိုဒတ်စီမှာအများဆုံးသုံးကြတာပေါ့နော်အဲ့နေရာနောက်ရဘာပရိုဒတ်စ်ဒီလက်သာပရိုဒတ်စီမှာအများဆုံးသုံးကြတာပေါ့နော်ကျွန်တော်တို့လိုင်းဘောင်းရဲ့ဟိုဘူးอ่ะပေါ့နော်ကျွန်တော်ဂရန်အပြည့်ပါတယ်တတိဂရန်အပြည့်ပါတယ်ပြီးစီကပရိုဒတ်ကိုပေးရတဲ့အောင်တန်တာပေါ့နော်ကွန်တတီရောကွာလတီရောစိတ်ချရတယ်အဲဒီဟိုကိုတုံးကိုပေးလိုက်ရတဲ
ိမ်သုံးပစ္စည်းတစ်ခုအနေနဲ့ပါနေရဆောင်ထားတဲ့ပစ္စည်းဆောင်ထားခြင်းတွေပစ္စည်းတစ်ခုအနေနဲ့ပါနေဟုတ်ဟုတ်ဟာဘာလို့လဲဟာဟာညဟာမဘာလို့လဲဟဲ့မထားလို့ရောဟာကံထားမယ်ခွဲတိုင်ဘူးပြည်လိုက်ချင်းလေးလို့ကိုယ့်ရောက်ကြကိုထားခြင်းတဲ့နေရာမှာကောနဲ့တာကတ်တာလိုက်ပြီးပြင်ကတ်တာညများတော့ဝယ်ပေါ့ record လေးကတ်ပြီးတော့ထားပါလေ lion bomb 502ပဲကတ်ပေါ့ဒီရှေးလာကနေစပြီးတော့ကျွန်တော်တို့ PU form ရဲ့ကျွန်တော်တို့ ATM call ရဲ့ပြီးပါဆိုရင်ကျွန်တော်တို့ဒီ 1g super glue ရဲ့အဲ့ဒါတွေတော့ကျွန်တော်တို့ launch လုပ်ဖို့ရှိပါတယ်အဲ့ဒါတော့လုံးဝ premium quality စီးအပြည့်ကိုကျွန်တော်တို့ပေးမှာပါတချို့ core တွေဆိုလို့ချင်းသူကညှစ်လိုက်တာနဲ့တဝက်လောက်က၄ပါနေတယ်အဲ့ဒါကျွန်တော်တို့ကကျတော့အဲ့လိုမျိုးမဟုတ်ဘူး we'll provide the best quality အဲ့တော့ကျွန်တော်တို့ပေးခြင်းတဲ့ message က for the locals from the locals by the locals ပေါ့ချော့လည်းမရချော့လည်းမရတောင်းလည်းမရနဲ့ဖောက်ပြန်နေတဲ့ယောက်ျားကိုမှုစီမှာပဲဆွေးမြင်းနေရလို့ lion bomb file ကို connect ထားလိုက်ပြီလေ lion bomb file ကို connect ဆိုရင်ကိုကိုနာနေပေးပတ်သွားလို့မရတော့ကျစားဆိုတော့လည်းမန်ကွဲတစ်ချက်လိုပဲလေ။နော်ပြန်ဆွဲစီပြီးပြန်သုံးရင်တော့အကောင့်တစ်ချက်ပဲ။အဲ့တော့မန်ဘွန်ရဲ့ file တူနေပဲကတ်ချပါလား။ကျွန်ညာတော့ very surprise very amazing ဖြစ်မယ်လို့တော့ထင်တာပဲ။အားလုံး public expectation ကိုမှီမယ်လို့ထင်တယ်။ဘာလို့ဆိုတော့တစ်ဖက်မှာဝင်းနဲ့ကြည်ကွဲမှုကိုကျွန်တော်တို့ lion bone လေးတစ်ခုနဲ့ပြန်ပြီးပေါင်းဆက်ပေးနိုင်တယ်ဆိုတော့emotion တစ်ခုကိုကျွန်တော်တို့ဟာတလီလေးဖြစ်သွားတယ်ပျော်စရာလေးဖြစ်သွားမယ်လို့တော့ယူဆတယ်အားလုံးအားပေးကြပါလို့လည်းအဲကျွန်တော်ပြောဆိုပါတယ်ပြောလို့ပါတယ်ဟုတ်